ချင်းလေးမှာဘုရားရဲ့နှုတ်ကပတ်တော်ကိုလေ့လာဖို့ရန်အတွက်ကျွန်မပြင်ဆင်လာတဲ့ခေါင်းစဉ်ကတော့ဘုရားရဲ့ဖြစ်ခြင်းပေါ်မှာကျွန်မအနားယူဖို့ဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်မပြင်ဆင်လာတာဖြစ်တယ်။ဘုရားရဲ့ဖြစ်ခြင်းပေါ်မှာအနားယူဖို့လို့ကျွန်မပြောတဲ့ခါတော့ခုနကျွန်မတေးဥစရာနဲ့ဒီမှာ worship leader တွေလည်းအများကြီးပြောသွားတယ်လို့မျိုးကျမကိုးကွယ်တဲ့ဖခင်ကဘလို့ဖခင်လဲဆိုတော့ကျမတို့ခုနအရှိမကျမအားရပါရချီးမွမ်းပြီးသွားပြီဖြစ်တယ်ကျမကိုးကွယ်တဲ့ဖခင်ကဘလို့ဖခင်လဲဆိုတော့အမြဲတမ်းချစ်ချင်းမေတ္တာဖခင်ရှင်ဖြစ်တယ်เนาะကျမတို့စံစာထဲမှာကြည့်နေဖခင်သခင်ဒီချစ်ချင်းမေတ္တာဖြစ်တယ်လို့ပြောထားတယ်ကျမကိုးကွယ်တဲ့ဖခင်ကချစ်ချင်းမေတ္တာဖခင်ဖြစ်တယ်တန်ရှင်သောဖခင်ဖြစ်တယ်ဖြောင့်မတ်သောဖခင်ဖြစ်တယ်တရားမျှတသောဖခင်ဖြစ်တယ်ဒီအရာတွေကဖခင်ရဲ့ဖြစ်ခြင်းဘယ်တော့မှမပြောင်းလဲသောဖြစ်ခြင်းဖြစ်တယ်နှုတ်ကပတ်တော်တစ်ခုကိုကျမတို့အရင်ဆုံးဖတ်မယ်ဆိုရင်စာလံတရားအငယ်9မှာပါပြောထားလဲဆိုတော့အကြောင်းမူကားတဲ့ထာဝရဘုရားသည်ကောင်းမြတ်တော်မူ၏ကယုဏတော်သည်အစင်မြဲရှိ၍တစ္ဆာတော်သည်ကာလအဆက်ဆက်တည်လေတည်းတဲ့ဘုရားသခင်ကကောင်းမြတ်တယ်တဲ့သူ့ရဲ့ကယုဏတော်ကခဏလေးတည်တယ်လို့မပြောတော့နှုတ်ကပတ်တော်ကဘာပြောထားလဲဆိုတော့ကယုဏတော်ကအစင်အမြဲရှိ၍တဲ့တစ္ဆာတော်ကဘာဖြစ်လဲလို့ပြောလဲဆိုတော့ကာလအဆက်ဆက်တည်လေ၏တဲ့အာမင်ဘုရားရဲ့ကယုဏတော်ကအစင်အမြဲတည်တယ်အမြဲတမ်းကောင်းမြတ်တယ်ပြီးတော့ဘုရားရဲ့တစ္ဆာတရားက generation တစ်ခုမှပဲမဟုတ်ဘူးဖရားရဲ့သစ္စာတရားကလေကာလအဆက်ဆက်တည်သောဖရားရှင်ဖြစ်တယ်။ပရိငင်ကိုအမြဲတမ်းအောင့်မေ့သောဖရားရှင်ဖြစ်တယ်။အားကြောင့်ကျွန်တော်ကိုးကွယ်တဲ့ဖရားရဲ့ဖြစ်ခြင်းတွေကိုကျွန်တော်ကြည့်တဲ့အခါမှာခုနပြောသွားလို့ချစ်ချင်းမေတ္တာဖရား၊တန်ရှင်သောဖရား၊တရားမြတ်သောဖရား၊ဂယုဏကြွယ်ဝသောဖရားနော်။ဘယ်တော့မှဂယုဏမကုံဆုံးသောဖရားကိုကျွန်တော်ကကိုးကွယ်တာဖြစ်တယ်။အားကြောင့်ဒီဖရားရဲ့ဖြစ်ခြင်းကိုကျွန်တော်ကြည့်တဲ့အခါမှာဖရားရဲ့ဖြစ်ခြင်းကိုကြည့်လေကျေးဇူးတော်ချီးမွမ်းစရာကပိုများလေပဲဖြစ်တယ်။အာမင်။ဒါခါလေကျွန်တော်ကဘာထင်တတ်လဲဆိုတော့ကျွန်တော်ရဲ့အခြေအနေပြောင်းလဲသွားတဲ့ခါလေဖခင်ရဲ့ဖြစ်ခြင်းလဲပြောင်းလဲမယ်လို့ထင်တတ်တယ်။ကျွန်တော်ပြာရာခတ်နေတဲ့အချိန်မှာဖခင်လဲပြာရာခတ်မယ်လို့ထင်တတ်တယ်။အာကျွန်တော်ကောင်းပြီးအရင်ပျော်နေတဲ့အချိန်မှာဖခင်လဲပျော်တယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ဒုက္ခရောက်တဲ့ခါမှာအာကျွန်တော်စောက်တရားမရတဲ့ခါမှာအစီမပြေတဲ့ခါမှာဖခင်ကိုလဲကျွန်တော်ကအဲ့လိုမျိုးထင်တတ်တယ်။အမောကျမတို့အားနေတဲ့ခါမှာဟိုစုမတောင်းနိုင်တဲ့ခါမှာဖခင်ရဲ့မေတ္တာတွေညော့သွားမယ်အဲ့လိုမျိုးကျမတို့ထင်တတ်တယ်။ဒါပေမဲ့ကျမတို့ကိုးကွယ်တဲ့ဖခင်ကမပြောင်းလဲသောဖခင်ရှင်ဖြစ်တယ်။ဒါကသူ့ရဲ့နေရာမှာဖြစ်တယ်။ဟေပြေခန်းကြီး73အငယ်8မှာဆိုပါပြောထားလဲဆိုတော့အားလုံးတူတကွာဖတ်ရအောင်နော်ကိုအိမ်ကအတီးတရားနေကျမတို့အတူတကွာဖတ်ရအောင်ယေရှုခရစ်သည်တဲ့မနေ့ယနေ့နောင်ကာလအစဉ်အမြဲမပြောင်းမလဲနေတော်မူ၏လို့ပြောထားတယ်။ကျမတို့ကိုးကွယ်တဲ့ဖခင်ကမနေ့ရလဲမပြောင်းလဲဘူး။ယနေ့လဲမပြောင်းလဲဘူး။နောင်ကာလလည်းမပြောင်းမလဲအစဉ်မြဲတည်တော်ဖျားရှင်ဖြစ်တယ်အာမင်အဲကြောင့်ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဖျားရဲ့ပလင်တော်ကထာဝရတည်တော်ပလင်ဖြစ်တယ်သူ့ရဲ့ပလင်ကနေဆထာဝရတည်တယ်သူ့ရဲ့တကိုးကလည်းယော့သွားတယ်ဆိုတာလည်းမရှိဘူးကဘာဦးအစမှာရှိတဲ့ဖျားရဲ့တကိုးကအခုချိန်မှာတရားရခိုင်နှုန်းတကိုးအပြစ်ရှိနေစေပဲဖြစ်တယ်အာမင်ပြီးတော့သူ့ရဲ့ဂတိတော်ကတည်တယ်တဲ့ဖျားကကျွန်တော်လူတွေလိုဂတိဖြတ်လွယ်တဲ့ဖျားရှင်မဟုတ်ဘူးဂတိတစ်ခုပေးတဲ့အခါမှာထာဝရတည်တော်ဖျားရှင်ဖြစ်တယ်ဖျားကကိုကျွန်တော်ပြောကလေးကထာဝရဘုရားလို့ပြောတဲ့အတွက်လေဘုရားလုပ်တဲ့အရာမှန်သမျှဘုရားဖြစ်ခြင်းဘုရားပြောတဲ့အရာကထာဝရတရားเนาะဘုရားကထာဝရဘုရားဖြစ်တယ်သူပြောတဲ့အရာကလည်းထာဝရတရားဖြစ်တယ်သူ့ရဲ့ဂတိတွေကလည်းထာဝရတရားဖြစ်တယ်သူ့ရဲ့ပလင်ကလည်းထာဝရတည်တော်တပင်ဖြစ်တယ်သူ့ရဲ့တကိုးတော်ကလည်းထာဝရတည်တဲ့တကိုးတော်ဖြစ်တယ်အားကြောင့်ကျွန်တော်ကိုးကွယ်တဲ့ဘုရားကဘယ်တော့မှမပြောင်းလဲတော့ဘုရားချစ်ချင်းမြတ်တာဖရားဖြစ်တယ်တဲ့ချစ်ချင်းမြတ်တာရှိတယ်လို့မပြောတော့ချစ်ချင်းမြတ်တာဖရားဖြစ်တယ်ဖရားသခင်ဒီချစ်ချင်းမြတ်တာဖြစ်တော်မူ၏တဲ့အဲကြောင့်ဖရားကကျွန်တော်ကိုမချစ်ပဲမနေနိုင်တော့ဖရားရှင်လည်းဖြစ်တယ်သူ့ရဲ့ဖြစ်ချင်းကိုကချစ်ချင်းမြတ်တာဖရားရှင်ဖြစ်တယ်အဲကြောင့်ဒီအရာတွေကိုကျွန်တော်ကြည့်တဲ့အခါမှာသူ့ရဲ့တစ္ဆာတရားကဘယ်တော့မှမပြောင်းလဲဘူးဒီအရာတွေကိုကျွန်တော်ကြည့်တဲ့အခါမှာအိုးငါဖရားကဘယ်တော့မှမပြောင်းလဲတော့ဖရားရှင်ပါလားအခုကျွန်တော်အခြေအနေတွေကပဝင်းချင်းမှာလှုပ်ရှားနိုင်တယ်ရိုက်ခတ်နိုင်တယ်ပြောင်းလဲနိုင်တယ်ကျွန်တော်ခံစားချက်ကတော့ဘိုက်ဝါတဲ့အချိန်ခံစားချက်နဲ့ဘိုက်စားတဲ့အချိန်ခံစားလဲချက်လည်းမတူဘူးအစဉ်ပြေတဲ့အချိန်နဲ့ခက်ခဲတဲ့အချိန်ခံစားချက်လည်းမတူဘူးအနေအမြင့်အတက်ကြရမ်းများတယ်ဒါပေမဲ့ကျွန်တော်ဖခင်ကအနေအမြင့်တက်ကြလုံးဝမရှိဘူးအမြဲတမ်းတည်တဲ့ဖခင်ရှင်အမြဲတမ်းကောင်းမြတ်တဲ့ဖခင်ရှင်ဖြစ်တယ်ဆိုတော့ကျွန်တော်တည်တဲ့ခါမှာထိုအရာပေါ်မှာကျွန်တော်ကအနားယူလာနိုင်တာဖြစ်တယ်အာမင်ဖခင်ရဲ့ဖြစ်ခြင်းပေါ်မှာကျွန်တော်ကစိတ်စိတ်ကြည့်မယ်ဆိုရင်အိုးငါဖခင်ကငါ့ကိုချစ်တယ်ဆိုတာထာဝရချစ်တာပဲငါဖခင်ကငါ့ကိုဂတိတစ်ခုပေးတယ်ဆိုတာကအော်အစင်ပြေတဲ့အချိန်ပဲပေးတာမဟုတ်ဘူးအခုလက်တလုံးအစင်မပြေသလိုဖြစ်နေတဲ့အချိန်မှလည်းသူ့ဂတိကမပြောက်သွားဘူးတည်မဲ့ဖခင်ရှင်ဖြစ်တယ်ငါအခုဒုက္ခရောက်သလိုခံစားတဲ့အချိန်ရှိနိုင်တယ်အစင်မပြေသလိုခံစားတဲ့အချိန်ရှိနိုင်တယ်ဒါမဲ့ဖခင်ကသူ့ရဲ့တကောကအကန့်တမဲ့ဖြစ်တဲ့အတွက်အခုချိန်မှလည်းဖခင်ကတတ်ဆွမ်းနိုင်စေဖခင်ရှင်ဖြစ်တယ်အခုချိန်မှလည်းသူ့တကောကတည်နေစေဖြစ်တယ်လို့ကျွန်တော်ကသူ့ဖြစ်ခြင်းကိုကြည့်လေ
ကျွန်မကစိတ်တက်ကြစရာအချိန်တော်မရှိဘူးနော်ကိုရောကောင်းမြတ်လိုက်တာကိုရောဟာတကိုးချီးသောဖျားရှင်ဖြစ်တယ်ဟိုကိုရောမေတ္တာကထာဝရတည်သောမေတ္တာဖြစ်တယ်ဟိုကိုရဲ့သစ္စာတရားကအစစ်ခံ၍တည်သောသစ္စာတရားဖြစ်တယ်ကပ္ပာအဆက်ဆက်တည်အောင်မဲ့ဖျားရှင်ဖြစ်တယ်လို့ကျွန်မကချီးမွမ်းကိုးကွယ်လာနိုင်တာဖြစ်တယ်အဲကြောင့်ဟေရှာယတွေမှာပါပြောထားလဲဆိုတော့ဟေရှာယအနာဂတိကျမ်းအခန်းကြီး54အငယ်30မှာဆိုရင်တောင်ကြီးတို့ဒီတဲ့ရွေ့ရွေ့တောင်ငယ်တို့ဒီလှုပ်ရှားတော်လဲငါဤမေတ္တာကတင်မမရွေ့ရတဲ့ငါဤငိန်သက်ချင်းပြင်ရင်လဲမလှုပ်ရှားရဟုတင်၌တနာချင်းကယူနာစိတ်ရှိတော်မူသောထာဝရဘုရားမိန်တော်မူ၏ဒါကြောင့်အယံခိုင်မြဲတယ်ဆိုတဲ့တောင်တွေရွေ့သွားရင်တောင်ပါတဲ့တောင်ငယ်တို့ဒီလှုပ်ရှားပေမယ့်ဘုရားကဘာပြောထားလဲဆိုတော့ငါရဲ့မေတ္တာကတင်စီကနေလုံးဝမရွေ့ရဘူးလို့ဂတိပေးထားတော်ဘုရားရှင်ဖြစ်တယ်အာမင်ပြီးတော့ဘာပြောထားလဲဆိုငါဤငိန်သက်ချင်းပြင်ရင်လဲလုံးဝမလှုပ်ရှားရဖျားကပရင်င်တည်တော့ဖျားရှင်ဖြစ်တယ်အာဗြဟံပေါ်မှာဂတိပေးတဲ့ဖျားကလေအာဗြဟံနဲ့ပရင်င်ပြုတ်တာအာဗြဟံမရှိတော့တဲ့မရှိတော့ဘူးခုချိန်မှာဒါမဲ့အာဗြဟံပေါ်မှာသူပေးတဲ့ဂတိကိုအာဗြဟံရဲ့နောင်မျိုးဆက်အခုချိန်ထိဣသရေလမျိုးပေါ်မှာဂတိတည်တော့ဖျားကကျွန်တော်ကိုးကွယ်တော့ဖျားရှင်ဖြစ်တယ်ဒါကြောင့်ဖျားရဲ့ဂတိက generation အဆက်ဆက်တည်တော့ဖျားရှင်နောက်ကဘက်တော်မှာကြီးတဲ့ခါမှာနော်ဒါဝိဒ်ပေါ်မှာသင်ရဲ့အဘဒါဝိဒ်ကိုငါဂတိပေးတဲ့အတိုင်းလို့ကျွန်တော်ပြန်တွေ့ရတယ်ဟာအာဗြဟံပေါ်မှာငါပရင်င်ပြုတ်တဲ့အတိုင်းဘိုးဘွားတွေမရှိတော့တဲ့ချိန်တောင်မှဖခင်ကသူတို့နဲ့ချုပ်ဆိုတော့ပရင်ငင်ကိုအမြဲတမ်းအောက်မေ့ပြီးတော့သူ့လူတွေကိုအမြဲတမ်းအချီးရှူကြွတော့ဖခင်ဖြစ်တယ်။တချို့ကအာဓမ္မဟောင်းကိုချီးလို့ရှိရင်တဲ့အာဖခင်ကမောဟိုအာရက်ဆက်တယ်လို့ခံစားရတယ်တဲ့တချို့တွေကျွန်တော်ပြောဘူးတဲ့အရာပေါ့နော်ရက်ဆက်တယ်လို့ခံစားရတယ်ဖခင်ကအရန်စီကန်းကြီးတယ်လို့တကယ်လဲဟိုအာဓမ္မဟောင်းမှာဖခင်ရဲ့ပြည့်ညက်တော်နဲ့အလုံးလုံးတဲ့အရာမြောက်များစွာစီရင်တဲ့အရာမြောက်များစွာတွေ့ရပါတယ်။ဒါပေမဲ့ကျွန်မခွန်အားရတဲ့အရာကလေဓမ္မဟောင်းဖတ်ရင်ဖခင်ကနေတော့ဒီလိုမနေဘူးဆိုရင်ပြည့်ငက်တော်မလိုက်နာဘူးဆိုဘလို့ဆုံးမမယ်အာနေတော့ကငါ့ကိုအာစိတ်နှလုံးအကျွေးမဲ့မချစ်ဘူးအာတခြားဖခင်နောက်ကိုလိုက်ငါဘလို့ဆုံးမမယ်ဘလို့တန်ပေးမယ်အများတန်းပြောတယ်ဒါပေမဲ့အဆုံးမပါပြန်ပြောလဲဆိုတော့သို့တော်လေတဲ့တင်တော့ကငါကွဲပြားစေတော်လဲငါဆုံးမတော်လဲတင်တော့နောင်တရတယ်ဆိုငါတင်တော့ကပြန်သိမ်းစေမယ်ဆိုအများတန်းပါတယ်ဟိုတင်တော့ငါစီကိုစိတ်နှလုံးအကျွေးမဲ့ပြန်လိုက်ငါလက်ခံမယ်ငါကောင်းကြီးပေးမယ်တပန်ကတင်တို့ကိုသွေးဆောင်မယ်ဒီအရာကိုကျွန်တော်ဖတ်တဲ့အခါမှာလေဓမ္မဟောင်းတစ်ခုလုံးမှလေဖခင်ရဲ့မေတ္တာနဲ့ပြည့်စံတာကိုအရန်ခံစားရတာဖြစ်တယ်ဖခင်ကကျွန်မကိုဆုံးမတယ်ဟိုအတန်ပေးတယ်ဆိုတာကအဲ့ဒီထဲမှာအတိတ်ကပျော်မွေ့တာမဟုတ်ဘဲနဲ့သူ့ရဲ့ရည်ရွယ်ချက်ကသူ့သားသမီးတွေကိုသူ့စီအမြဲတမ်းပြန်လာစေခြင်းလားသူ့ရည်ရွယ်ချက်ကသူ့ကိုချစ်ချင်းရော့တာကိုမကြိုက်တာဖြစ်တယ်ဒါပေမဲ့သူ့သားသမီးတွေနှလုံးသားနဲ့ပြန်လာတိုင်းမှာနော်ဣသရေလဒီဓမ္မဟောင်းကျမ်းစာတစ်ခုလုံးကိုကျွန်တော်ဖတ်မယ်ဆိုရင်ဖျားသားသမီးတွေနောင်တနဲ့ပြန်လာပြီဆိုရင်ဖျားကနှလုံးကိုအမြဲတမ်းပျော့ပြောင်းပြီးအမြဲတမ်းအပြည့်ပေးတော်ဖျားရှင်ဖြစ်တယ်။ဓမ္မအောင်တခုဖတ်ကြည့်ပါ။အိုးဖျားတခြားယာတွေနောက်ကိုလိုက်တယ်။ဖျားကိုမေ့လျော့တယ်။ဒါပေမဲ့ကိုရောကျွန်တော်တို့ခွင့်လွတ်ပါလို့ပြောလိုက်တာနဲ့ဖျားကပြန်ပြီးအချီရှုအမြဲတမ်းကြွတယ်။အိုးတပန်ကသူတို့ကိုတင်းစင်းမယ်။အိုးသူတို့ကငါအပြစ်မပေးဘူး။သူတို့ကငါရဲ့ထာဝရမေတ္တာနောင်ကျိုးနဲ့ငါသူတို့ကိုရစ်ပတ်မယ်လို့ပြောတဲ့ဖျားရှင်ဖြစ်တယ်။ဒါကိုချီးတဲ့အခါမှာဓမ္မအောင်တခုလုံးမှလည်းဘာလို့တွေ့ရလဲ။ဖျားရဲ့ချစ်ချင်းမေတ္တာအလွန်အားကြီးတယ်ဆိုတော့ကျွန်မအယံခံစားရတာဖြစ်တယ်။အာမင်။ဒါကြောင့်ဖျားကချစ်ချင်းမေတ္တာအားကြီးသောဖျားရှင်ဖြစ်တယ်။ဖျားရဲ့မေတ္တာကဘယ်တော့မှမပြောင်းလဲဘူး။သူ့သားသမီးတွေသူ့စီအမြဲတမ်းလာစေချင်သောဖျားရှင်ဖြစ်တယ်။ဟေရှာယအနာဂတိကျမ်းအခန်းကြီး49အငယ်14 16မှာဆိုပါပြောထားလဲဆိုတော့ကျွန်တော်ဟေရှာယအနာဂတိကျမ်းအခန်းကြီး49အငယ်14 16မှာဆိုရင်ဇီးအောင်ကလည်းတဲ့ထာဝရဖျားသည်ငါ့ကိုစွန့်ပစ်တော်မူပြီးဖျားရှင်သည်ငါ့ကိုမေ့လျော့တော်မူပြီးဟုဆိုလေတော့မိမသည်မိမိဖွာတော်သားကိုမတနာသည့်တိုင်အောင်မိမိနှိုးဆို့တငယ်ကိုမေ့လျော့နိုင်သလောအကယ်၍မေ့လျော့တော်လဲတင့်ကိုငါမမေ့လျော့ငါဒီကိုလက်ဝါ၌တင့်ကိုစာထိုးပြီးတင်ဤမြို့ရိုးဒီငါရှေ့မှာအစဉ်ရှိ၏လို့ဖခင်ကနှုတ်ကပတ်တော်မှာတိကျပြောထားတာဖြစ်တယ်အာမင်ဖခင်ကငါ့ကိုမေ့လျော့တယ်လို့ကျမတို့ထင်တဲ့အချိန်ရှိနိုင်တယ်တခါလေကိုပဝင်းကြီးမှာဖခင်ရဲ့အတန်မကြားသလိုခံစားတဲ့အချိန်အချင်းချင်းရောက်သလိုခံစားတဲ့အချိန်ဖခင်ကဘယ်မှာပါလိမ့်လို့ရှားနေရသလိုခန်းချောက်သလိုခံစားရတဲ့အချိန်ရှိနိုင်တယ်အဲ့ဒီခါမှာကျမတို့ကကိုရောဘယ်မှာလဲကိုရောကခုနကျမတို့ပြောသလိုဖခင်ရဲ့ဖြစ်ချင်းကိုရောဘယ်တော့မှမဆွတ်ဘူးဆိုကိုရောကအီမန်နွေလာတင်တော့နဲ့အတူငါအမြဲတမ်းအစီရှိတဲ့ဘုရားသခင်ဖြစ်တယ်လို့ပြောတယ်ကိုရောအခုအချိန်မှာကိုရောမမြင်ရပါလားလို့ကျွန်တော်ခံစားရတဲ့အချိန်ရှိနိုင်တယ်တခါလေအရန်ခက်ခဲလို့ဖိအားအရန်များတဲ့ခါမှာလေကိုရောပေးတဲ့ဂတိတွေမေ့သွားပြီလားကိုရောအခုအချိန်မှာကိုရောဘယ်ရောက်နေလဲဒါမဲ့နှုတ်ကပတ်တော်ကဘာပြောလဲဆိုတော့ငါ့ကိုတင်ကငါ့ကိုဆုံးပြစ်တယ်လို့ထင်နေတယ်ဒါမဲ့ဘုရားရှင်ကငါတင့်ကိုမမေ့လျော့ဘူးတဲ့မိမကမိမိဖွာသောသားကိုမတနာတိတိုင်အောင်နှုတ်ဆုတငယ်ကိုမေ့လျော့နိုင်တယ်လို့အဲ့လိုမျိုးဖြစ်ကောင်းဖြစ်နိုင်ပါတယ်တဲ့ဒါပေမဲ့ငါကတင့်ကိုလုံးဝမမေ့လျော့ပဲနဲ့ငါလက်ဝါးမှာတင့်နေရမယ်ကိုစာထိုးထားတယ်လို့ပြောတယ်ဘုရားရှင်ဖြစ်တယ်ပြီးတော့တင့်ရဲ့မြို့ရိုးဟာတဲ့ငါရှေ့မှာအစဉ်ရှိတယ်ဒ
ါကဖယားပြောတဲ့စကားဖြစ်တယ်။ဒါကြောင့်ဖယားဖြစ်ချင်းဖယားနှုတ်ကထွက်တဲ့အရာတိုင်းကထာဝရဖြစ်တဲ့အတွက်တင့်ကိုငါမမေ့လျော့ဘူးလို့ပြောရင်တကယ်မမေ့လျော့တော့ဖယားရှင်ဖြစ်တယ်။တင့်ကိုငါမဆုံးပြစ်ဘူးလို့ပြောရင်တကယ်မဆုံးပြစ်တော့ဖယားရှင်ဖြစ်တယ်။တင့်ရဲ့မြို့ရိုးဟာငါရှေ့မှာအစင်ရှိတယ်တဲ့အစင်ရှိတယ်လို့ပြောတယ်နော်။တခါတလေရှိတယ်လို့မပြောဘူး။တင့်ခံစားချက်ကောင်းတဲ့အချိန်ရှိတယ်လို့မပြောဘူး။တင့်ကိုတင်ကောင်းတဲ့ထင်တဲ့အချိန်ရှိတယ်လို့မပြောဘူး။တင့်မြို့ရိုးကငါရှေ့မှာအစင်ရှိတယ်။အာမင်။အကြောင်ကျွန်မတို့ရဲ့နာမည်ကျွန်မတို့ရဲ့မြို့ရိုးကဘုရားသခင်ရှေ့မှာအမြဲတမ်းရှိတာဖြစ်တယ်။ဘုရားသခင်ကကျွန်မတို့ကိုနာမည်နဲ့သိတော်ဘုရားရှင်။တင့်ကိုတတိနဲ့ချီးရှုတော်မူသောကြောင့်နဲ့နှုတ်ကပတ်တော်ထဲမှာတင့်ရဲ့စိုးရင်ချင်းရှိသမျှကိုဘုရားစီမှာအံ့နံပါ။အကြောင်ဘုရားကတင့်ကိုနာမည်နဲ့သိတော်ဘုရားကိုဖြစ်တယ်။တင့်ကိုမမေ့လျော့တော်ဘုရားရှင်ဖြစ်တယ်။တင့်ရဲ့ရှေ့သူသူရှေ့မှာတင့်ရဲ့မြို့ရိုးတင့်ရဲ့မြို့ရိုးကအစင်တည်တော်မြို့ရိုးဖြစ်တယ်။အကြောင်ကျွန်မတို့ဒီအရာဘုရားရဲ့မေတ္တာထဲမှာကျွန်မတို့စိုက်ပျိုးလာပြီဆိုရင်လေကျွန်မတို့ရဲ့အတ္တမှာထိုမေတ္တာကနေရာယူလာတဲ့အခါမှာဖခင်ရဲ့ဖြစ်ချင်းဖခင်ရဲ့မေတ္တာငါ့ကိုဘယ်တော့မှမစွန့်ပစ်တော့ဖခင်ရှင်ငါရဲ့ခံစားချက်အနေနဲ့အတကြတိုင်းမှာအတူရှိတော့ဖခင်ရှင်ငါကောင်းလို့မဟုတ်ဘူးမကောင်းတဲ့အချိန်မကောင်းနိုင်တဲ့အချိန်မှာလည်းချစ်တော့ဖခင်ရှင်ငါရဲ့အားကြီးချင်းမအားမကြီးချင်းတိုင်းမဆိုင်မဲနဲ့အမြဲတမ်းငါနဲ့အတူရှိတော့ဖခင်ငါ့ကိုအမြဲတမ်းချစ်တော်မူတော့ဖခင်ငါ့ကိုကိုအားနေတယ်လို့ထင်တဲ့အချိန်ငါကိုတော့ငါမယုံကြည်နိုင်တော့တဲ့အချိန်တခါလေကိုကိုကိုမယုံကြည်နိုင်တော့တဲ့အချိန်လည်းရှိတယ်။ကိုကိုကိုမကြိုက်တဲ့အချိန်လည်းရှိတတ်တယ်နော်ကျွန်တော်လူတွေကလေကိုကိုကိုအားမရတဲ့အချိန်လည်းရှိတယ်။ဒါမဲ့အဲ့ဒီအချိန်မှာတော့မှဖခင်ကတင့်ပေါ်မှာတစ္ဆာရှိနေစေဖြစ်တယ်။သူ့ရဲ့မေတ္တာကထာဝရတည်တယ်။ကျွန်တော်ကတခါကျွန်တော်ဆိုငယ်ငယ်တော့အော်ဖခင်ကအရန်ချစ်တယ်တစ္ဆာတည်တယ်ဖခင်ဖြစ်တယ်ဆိုတဲ့ခံစားချက်နဲ့အခုမြားကြီးကိုဘဝမှာနော်အမျိုးမျိုးဖြတ်တန်းပြီးတော့ဒါလေးလဲကြတဲ့အချိန်လည်းရှိတယ်။ဖခင်ကိုကျွန်တော်ကအားကြီးချင်းတလားအားမကြီးနိုင်တဲ့အချိန်လည်းရှိတယ်။အရင်တော့ဘလိုမျိုးထင်လဲဆိုအော်အဲ့လိုမျိုးကြိုင်တော့ဖခင်ကငါ့ကိုမချစ်တော့ဘူးလားမသိဘူးဖခင်ကငါ့ကိုတစ္ဆာရှိနိုင်မို့မလားဘာလို့လဲဆိုငါတစ္ဆာမှမရှိနိုင်တာလို့ကျွန်မထင်မိတယ်ဒါမဲ့အဲ့ဒီအချိန်မှာကိုကဖခင်ကကိုကိုမချစ်နိုင်တော့ဘူးကို့ဘဝတစ္ဆာမရှိနိုင်တော့ဘူးလို့ထင်ပေမဲ့ဖခင်ကိုမျှော်ကြည့်တဲ့အခါမှာဖခင်ကကိုကိုတစ္ဆာရှိနေစေဖြစ်တော်မြင်တဲ့အခါမှာဖခင်ရဲ့မေတ္တာကကို့ဘဝမှာတရားရခိုင်တော့စီးထွက်တော်မြင်တဲ့အခါမှာအဲ့ဒီအခါမှာကျွန်တော်ဘာဝန်ခံနိုင်လဲတကယ်ပဲကိုရောကတစ္ဆာတည်မြဲတဲ့ဖခင်ရှင်ဖြစ်နေ။အိုးကိုရောအချိန်နည်းနဲ့မဆိုင်မနဲ့ကိုရောမေတ္တာထာဝရတည်မြဲပါလားဆိုတာကျွန်မရဲ့အတွေ့အကြုံနဲ့အများကြီးဖြတ်သန်းလာတဲ့အခါမှာဖခင်ရဲ့တစ္ဆာတရားဆိုအစစ်ခံတော်တစ္ဆာတရားဖြစ်တယ်။အချိန်တွေကလည်းစစ်ဆေးနိုင်တယ်အာမင်။ပြီးခဲ့တဲ့ဆယ်နှစ်ကသင်အရန်ကောင်းမြတ်တဲ့အချိန်၊သင်ကိုယ်သင်အားချီးတဲ့အချိန်မှာချစ်တဲ့ဘုရားရှင်ကအခုအချိန်သင်အားနေတယ်လို့ခံစားတဲ့အချိန်မှာလည်းတရားရခိုင်နှုတ်ချစ်နေစေပဲဖြစ်တယ်။သင်ကိုယ်တစ္ဆာတရားနဲ့သူ့ရဲ့လက်ယုံတော်ကသင်ကိုပို့ဆောင်နေစေပဲဖြစ်တယ်။အဲကြောင့်ထာဝရဘုရားရဲ့တစ္ဆာတရားပေါ်မှာကျွန်တော်အနားယူရဲဆိုရင်ငြိမ်ဖို့ဆောင်တဲ့ကျွန်တော်အနားယူနိုင်မှာဖြစ်တယ်။တယောက်တော့ကလေးတွေကဖခင်မေတ္တာကိုရတဲ့သားသမီးတွေအရန်လုံခြုံတာဖြစ်တယ်။ကျွန်တော်ကြောင်းမှာစာတင်တဲ့အခါတချို့တွေကစတတ်တယ်ဟာနေ့နောက်ကျနေပြီနော်မင်းအဖေလာမချိုတော့ဘူးထင်တယ်ဒါမဲ့အဖေမြစ်တာအဖေရဲ့တစ္ဆာတရားကိုတိတဲ့ကလေးတွေကတော့အေးဆေးပဲစိတ်မပူဘူးအချိန်တန်ကြီးအဖေလာခေါ်မယ်ဆိုတော့ကောင်းကောင်းတိတာဖြစ်တယ်အဲ့လိုပဲကျွန်တော်ကိုးကွယ်တဲ့အဘအဖကလေပဝေးချင်းဘလောက်ပဲလှုပ်ရှားနေပါစေစာတန်ကနင့်ကိုဖျားမချစ်တော့ဘူးထင်တယ်နေဒုက္ခရောက်နေပြီမလားနေမကောင်းနိုင်တော့ဘူးလားဒါမဲ့ကျွန်တော်ကဖျားဖြစ်ချင်းကိုအမြဲတမ်းကြည်နေတဲ့လူကတော့ဘလို့ပြန်ပြောမလဲဖျားကငါ့ပေါ်မှာထာဝရတည်တဲ့မေတ္တာနဲ့ချစ်တော်ဖျားရှင်ဖြစ်တယ်ဖျားကငါ့ကိုပေါ်မှာတစ္ဆာတရားကထာဝရတည်မြဲတယ်သူရဲ့ဂယုဏတော့ပါငါ့ပေါ်မှာခိုင်ခန့်တယ်ခုနကကျွန်တော်တချင်းထဲမှာဆိုသွားတယ်လို့လက်တလုံးကနားမလည်နိုင်တော့မှငါကိုးကွယ်တဲ့ဖျားကငါ့အတွက်ဘယ်တော့မှမကောင်းတာမချန်စီဘူးငါ့အတွက်အကောင်းဆုံးပဲအမြဲတမ်းချန်စီတယ်ဖျားချန်စီတဲ့အရာမှန်သမျှငါ့အတွက်အကောင်းဆုံးဖြစ်တယ်လို့ကျွန်တော်ကသူ့ရဲ့ဖြစ်ချင်းကိုတည်လာတဲ့ခါမှာသူ့ပေါ်မှာအနားယူလာနိုင်တာဖြစ်တယ်နောက်ဆုံးကျွန်တော်ကျမ်းစာတစ်ခုအနေနဲ့ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး၄အငယ်၈ကိုဖတ်ချင်ပါတယ်ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး၄အငယ်၈ချစ်ချင်းမြတ်တာသည်တဲ့ကြောက်ချင်းတန်ဝေကနဲ့မပေါင်းနိုင်ရတန်ဝေကသည်ပူပန်ချင်းဝေဒနာကိုဖြစ်စေသောကြောင့်စုံလင်သောမြတ်တာသည်တန်ဝေကကိုဖယ်ရှားတတ်၏တန်ဝေကရှိသောသူသည်မြတ်တာနဲ့မပြည့်စုံသေးဒီမှာချစ်ချင်းမြတ်တာရှိတဲ့အခါမှာတဲ့ကြောက်ချင်းကနေရာယူလို့မရဘူးတဲ့ချစ်ချင်းမေတ္တာနဲ့ကြောက်ချင်းကအတူနေရာယူလို့မရဘူးအဲကြောင့်ကျမတို့ကဖခင်မေတ္တာဖြည့်ထားတယ်ဆိုရင်အာမင်ကျမတို့အထဲမှာကြောက်ဖို့အတွက်နေရာမရှိဘူးကျမတို့အထဲမှာတုံလုံးနေဖို့အကြောင်းမရှိဘူးဖခင်ရဲ့မေတ္တာကကျမတို့ကိုဖြည့်လာတဲ့ခါမှာဖခင်ရဲ့မေတ္တာထဲမှာကျမတို့ကအနားယူလာနိုင်တာဖြစ်တယ်ကျမတို့ရဲ့စိတ်ထဲမှာအော်ငါကိုကိုရဲ့ဖခင်ကငါ့ကိုအရန်ချစ်တယ်သားသမီးတွေကနော်သူတို့ရဲ့ထမင်းစားဖို့ဘာလုပ်ဖို့သူတို့စိတ်မပူဘူးဘာလုပ်လဲသူတို့အဖေတွေကအမေတွေကအကုန်စီစဉ်ပေးတယ်ဆိုတာသိတယ်အဖေအမေတွေပဲအလုံးရှုပ်တာနော်ဘယ်เจ้าမှထားရမလဲဆိုတော့ကလေးတွေစိတ်မပူဘူးကျမတို့ဆိုမိခင်ဖြစ်တဲ့အခါမှာဘယ်เจ้าမှထိုင်ကောင်းမလဲဘယ်เจ้าအတူအတွက်ကောင်းလဲအာသူ့ဘာတွေလုပ်ပေးရမလဲဆိုတော့အဖေအမေတွေပဲစိတ်ပူတာအချိန်လန်တဲ့အခါမှာသူတို့ကအဖေအမေစီစဉ်တဲ့အပေါ်မှာသူတို့ကရှောက်လန်းရပဲဖြစ်တယ်
။အားကြောင့်တင့်ရဲ့အသက်တာတင့်ရဲ့အနာဂတ်တစ်ခုလုံးလဲတင့်ကိုအယမ်းချစ်တဲ့ဖခင်ကအကောင်းဆုံးကြံစီပေးနေတာဖြစ်တယ်။အကောင်းဆုံးစီစဉ်ပေးနေတာဖြစ်တယ်။ထို့ဖခင်ကတင့်ကိုထာဝရမေတ္တာနဲ့ချစ်တော်ဖခင်ရှင်ဖြစ်တယ်။သူ့ရဲ့သစ္စာတရားထာဝရတည်မြဲတဲ့အတွက်ယနေ့ကျွန်တော်တို့ပြန်ပြီးတော့သူ့မေတ္တာထဲမှာပြန်ပြီးအနားယူရအောင်။အာမင်။သူ့ရဲ့သစ္စာတရားထဲမှာပြန်နေအနားယူရအောင်။ယောမထဲမှာနော်ပေါလုကပြောထားလဲဆိုတော့ဟာတဲ့ဆင်းရဲခြင်းအမျိုးမျိုးငါအကြုံတွေ့တယ်တဲ့ဘဝရဲ့အနေအမြင့်အတက်ကြတွေငါအကြုံတွေ့တယ်တဲ့ဒါမဲ့ဘယ်အရာတစ်ခုကမှဖခင်ရဲ့မေတ္တာနဲ့ငါတို့ကိုမကွာစေနိုင်ဘူးတဲ့အထူးသဖြင့်ထိုအရာတွေအားလုံးခံပေမဲ့ငါတို့ကအထူးသဖြင့်အောင်မြင်တော်သူဖြစ်ကြတယ်။ဘာဖြစ်လို့ပေါလုရဲ့အတ္တမှာနော်ပြဿနာမျိုးစုံကြုံရတယ်အယိုက်ခံရတဲ့ချိန်ရှိတယ်။ထောင်ထဲရောက်တဲ့ချိန်ရှိတယ်လူတွေငင်းပယ်တဲ့ချိန်ရှိတယ်ထမင်းမစားရတဲ့ချိန်မျိုးစုံကြုံတယ်ဒါမဲ့ဒီထဲမှာသူကဘာလို့ငါတို့ကအထူးသဖြင့်အောင်မြင်တော့သူဖြစ်တယ်လို့ပြောနိုင်လဲ။ဖခင်ရဲ့မေတ္တာကသူ့အထဲမှာတရားမှတရားနေရာယူလို့ဖြစ်တယ်။သူကိုယ်တိုင်ပြောတယ်ဖခင်ရဲ့မေတ္တာနဲ့တဲ့ငါတို့ကိုအဘယ်အရာမှမကွာစေဘူး။အားကြောင့်ဖခင်ရဲ့မေတ္တာဖခင်ရဲ့တစ္ဆာတရားဖခင်ရဲ့ဖြောင့်မတ်ခြင်းပေါ်မှာကျွန်တော်ရက်တည်တယ်ဆိုရင်ယနေ့သင်ဒီဘယ်တော့မှမတုံ့လို့အိုးအစင်မြတ်တည်သောဖခင်ပေါ်မှာခိုင်ခန့်လျက်အနားယူနိုင်မှာဖြစ်တယ်။အားကြောင့်အခုချိန်မှာကျွန်တော်ရှိတဲ့နေရာအသီးသီးမှာကျွန်တော်နေရာမတူကြပါဘူး။အင်းအသီးသီးမှနားထောင်နေကြမှာဖြစ်တယ်ခွန်အားယူနေကြမှာဖြစ်တယ်ဒါမဲ့ဝိငင်တော်ကတနေရာတည်းမှာအလုံးလုံးနိုင်တော်ဖျားရှင်တပြိုင်တည်းအလုံးလုံးနိုင်တော်ဖျားရှင်ဖြစ်တဲ့အတွက်ယနေ့ကိုရောဖျားရဲ့မေတ္တာတည်းမှာခဏလေးပြန်ပြီးအားဖြည့်ရအောင်ခဏနေကျွန်တော် worship တင်းနဲ့အိမ်မက်တွေပန်းတီးပေးသူနော်အဲ့ဒီတချင်းကျွန်တော်ပြန်ပြီးဆိုမှာဖြစ်တယ်အဲ့ဒီမချတိုင်ခင်မှာယနေ့သင်ရှိတဲ့နေရာမှာပဲပြန်ပြီးတော့ခဏလေးမျက်စိမိတ်ပြီးတော့ယနေ့ဖျားရဲ့ဖြစ်ချင်းကိုခဏလေးအာယုံပြုရအောင်ပဝင်းချင်းကိုသင်ကြည့်မယ်ဆိုရင်တော့သင်ကိုလဲကြစေနိုင်တဲ့အရာတွေမြောက်များစွာရှိပါတယ်။စိတ်ထက်ကြစေနိုင်တဲ့အရာတွေမြောက်များစွာရှိတယ်။ပဝင်းချင်းပဲအရာကမှတင့်ကိုအာမခံချက်မပေးနိုင်တော့ချိန်ဖြစ်တယ်။မိသားစုအချင်းချင်းတောင်မှကျွန်တော်အာမခံချက်မပေးနိုင်ပါဘူး။ကိုမတရက်ပြီးတော့မိခိုးစရာဆိုတဲ့အာမခံချက်ပေးနိုင်တဲ့အရာဘာမှမရှိဘူး။ဒါမဲ့ဒီအရာတွေရဲ့အထက်မှာယနေ့သင်ကိုယ်ကိုယ်တော်ဖရာရဲ့ဖြစ်ချင်းကိုပြန်ကြည့်မယ်ဆိုရင်တော့ကျွန်မအထက်ထပ်ပြောတော်လိုမျိုးပြန်ပြောပါရစေ။ထာဝရဖခင်ရဲ့မေတ္တာကတင့်ပေါ်မှာထာဝရတည်တော်မေတ္တာဖြစ်တယ်။တောင်ကြီးတွေရွေ့သွားပါလိမ့်စေ။တောင်ငယ်တို့တွေလှုပ်ရှားပါစေလိမ့်စေ။ဖခင်ရဲ့မေတ္တာကတင့်စီမှာလုံးဝမရွေ့ဘူးလို့ဖခင်ကပြောထားတယ်။သူ့ရဲ့တင့်ပေါ်ထားတဲ့ praying ကလုံးဝမရွေ့ရဘူး။တင့်ပေါ်မှာထာဝရတည်တဲ့သစ္စာနဲ့တင့်ကိုဂရုစိုက်တော်ဖခင်။တင့်ရဲ့ဘဝအဆုံးထိတောင်ဝင်ယူမဲ့ဖခင်ဖြစ်တယ်။ဒါကြောင့်အားလုံးဖခင်ကိုဖခင်ဖြစ်ခြင်းကိုမျှော်ကြည့်ရအောင်။ဖခင်ကိုပြန်လဲအာယုံပြုရအောင်။Hallelujah ကိုရောဖျားကိုရောကိုယေရှုတင်နေကိုရောယနေ့ဒီနေရာမှာကိုရောအမျိုး life အပြင်နားထောင်နေတဲ့ကိုရောသားသမီးတဦးချင်းစီတိုင်းပေါ်မှာယနေ့ကိုရောရဲ့ဖြစ်ချင်းပြန်ပြင်းပြင်းတွေ့ဖို့ရန်အတွက်ကိုရောကောင်းချီးပေးတော်မူပါ။အိုးမြင်နေရတဲ့လောကအရာတွေအာယုံ၅ပါးတွေရဲ့လှည့်စားခြင်းအထက်မှာကိုရောရဲ့ဖြစ်ချင်းကိုမြင်တွေ့စေတော်မူပါ။ထာဝရဖျားကိုရောဟာထာဝရတည်တော်ဘုရင်ဖြစ်ပါတယ်။ကိုရောဟာထာဝရဖြောင့်မတ်ခြင်းနဲ့ပြည့်တော်ဖျားရှင်။တန်ရှင်ခြင်းနဲ့ပြည့်တော်ဖျားရှင်။သစ္စာတရားကထာဝရအဆက်ဆက်တည်တော်ဖျားရှင်ဖြစ်ပါတယ်။မျိုးဆက်အဆက်ဆက်ပေါ်မှာကိုရောရဲ့ဂယုနာတော်ဘယ်တော့မှမကုံဆုံးတော်ဖျားရှင်ဖြစ်ပါတယ်ဖာ။ကိုရောဖျားယနေ့ကိုရောရဲ့မေတ္တာနဲ့ယနေ့တာသမီးတို့ဦးချင်းစရာရဲ့အသက်တော်ပြန်ဖြည့်တော်မူပါ။ဝိညာဉ်တော်ဖျားကိုရောကဖျားရဲ့မေတ္တာကိုငါတို့စိတ်နှလုံးထဲမှာညှို့လောင်းနေလို့ကိုရောပြောပါတယ်။အိုးယနေ့ကိုရောဖျားရဲ့မေတ္တာကိုအသက်တစ်ခါညှို့လောင်းတော်မူပါ။ကိုရောရဲ့မေတ္တာနဲ့နှလုံးသားအတိုင်းကိုပြေဝါစေပါ။ကိုယ်တော်မေတ္တာကကျွန်တော်အထဲမှာနေရယူလာပြီဆိုရင်ကြောက်ချင်းကထွက်သွားရတော့မှဖြစ်တဲ့အတွက်ယေရှုတင်တယ်မေတ္တာနဲ့ကြောက်ချင်းကအတူမနေနိုင်တဲ့အတွက်ယေရှုတင်တယ်အိုးကျွန်တော်ကိုတောင်းယူတော့အဖာကိုရောကိုယေရှုတင်တယ်ကိုရောကကျွန်တော်ကိုတောင်းယူတယ်ဆိုတာခဏပဲပြောတဲ့စကားမဟုတ်ဘူးထာဝရတည်ပြောတဲ့စကားဖြစ်ပါတယ်အဖာအိုးအဖာကိုရောကိုယေရှုတင်တယ်ဟာလေလုယာထာဝရတောင်းယူမဲ့ဖခင်ကိုပိုင်ဆိုင်ရတဲ့အတွက်ယေရှုတင်တယ်အာမင်။ဟာတဲ့တို့ရဲ့အပါအဖာဖြစ်တယ်လို့ပြောပါတယ်။ကျွန်တော်ကမိဘမဲ့ဖြစ်စေခြင်းကမဆုဘူးလို့ပြောတယ်။ဒီနေ့မိဘမဲ့လိုမျိုးခံစားနေရတယ်ဆိုရင်အိုးကိုမျိုးချင်းစရာမရှိလို့မျိုးဖြစ်နေတယ်ဆိုရင်ခတဲ့တော့ရကိုဖန်ဆင်းပိုက်သားတဲ့ဘုရားကငါဟာတည့်ရဲ့ဖခင်ဖြစ်တယ်လို့သင်ကိုပြောနေတယ်။ငါကသင်ကိုတောင်းယူနိုင်ပါတယ်။ဟိုသင်ကိုတောင်းယူဖို့ရတဲ့လုံလောက်တဲ့ထောက်ပတ်ခြင်းတွေငါမှာရှိပါတယ်။ငါရဲ့တဆွမ်းနိုင်ခြင်းကမပြောင်းလဲဘူး။ငါသားငါသမီးငါရဲ့တဆွမ်းနိုင်ခြင်းတစ်ခုမှမပြောင်းလဲသေးဘူးလို့ဘုရားရှင်ကပြောတယ်။သင်ပေါ်မှာငါထားတဲ့ဂတိတော်တွေတစ်ခုမှမရွေ့စေရဘူး။ငါဟာဂတိတည်သောဘုရားရှင်ဖြစ်တယ်။ငါဟာတဆွမ်းနိုင်သောဘုရားရှင်ဖြစ်တယ်။မင်းတို့အကောင်းဆုံးပဲငါကျေးဇူးတာဖြစ်တယ်။အခုသင်နားမလဲဘူးဆိုရင်တော့မငါကိုယုံကြည်ပြီးငါကိုပဲစေစေကြည့်ပါ။ငါမင်းတို့အကောင်းဆုံးတွေပဲကျေးဇူးထားတယ်လို့ပြောတယ်ဘုရားရှင်။အခုချိန်မှဒီသချင်းနဲ့ကျွန်တော်ပြန်လဲရေကိုယ်ခွဲ